အမှုအလိုက်ကွန်ဝရမတုလာဟိဝဘရကာတုဒီစီစဉ်ကိုကြည့်ရှုနေကြတဲ့ပရိသတ်တွေကဘာသူကဘာသားမြန်မာနိုင်ငံကမြန်မာနိုင်ငံသူမြန်မာနိုင်ငံသားအပေါင်းတို့ကိုဒီနေရာနေပြီးတော့အလားရှင်မြတ်ရဲ့ငြိမ်းချမ်းမှုဖြာဖြာတက်ရောက်ပါစေလို့ကျွန်မအနေနဲ့ပထမဦးစွာနှုတ်ခွန်းဆက်တာလိုက်ပါတယ်ဒီနေရာမှာဒီနေ့ကျွန်မကို ဒီနေရာမှာယုံကြည်ချိတ်ကြသောနဲ့ပြောခွင့်ပေးတယ်ငါဆက်ကူလန်းကတာဝန်ရှိလူကြီးမင်းများကျမကိုယုံကြည်စိတ်ချသောနဲ့ကျမကိုဒီတာဝန်ပေးအပ်ခဲ့တဲ့ကျမရဲ့ဆရာဆရာမတွေအားလုံးကိုလည်းကျမအနေနဲ့ဒီနေရာနေကျေးဇူးအထူးတင်ကြောင်းပြောပြစေဒီနေ့ကျမတင်ဆက်မဲ့အကြောင်းအရာကတော့ကျမအစ္စလာမ်ရဲ့မျိုးဆက်ဘွားကျမ်းမာရေးဆိုတဲ့ကဏ္ဍရဲ့ဖြစ်ပါတယ်ကျမတို့က ရှေးပဝေတနီတွေကနေကျမတို့လူသားရေးနဲ့ပတ်သက်တဲ့မျိုးဆက်ပွားနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအသေးစိတ်ရေးသားခဲ့ပါတယ်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့မမှန်မကန်နေတဲ့တွေ့ရတယ်တကယ်တော့ဒီလုပ်ငန်းဆင်ရာဆိုလို့ရှိရင်တကယ်ကိုရှုပ်ထွေးပါတယ်ဒီလုပ်ငန်းဆင်ရဲ့အဆင့်ဆင့်ကိုကျမတို့သိရှိနိုင်မှုအတွက် microscope လို့ခင်မြင်တဲ့ဒီစီးတွေခန္ဓာဗေဒနဲ့ပတ်သက်တဲ့ပညာရှင် ဒေတာဗီရာပညာရှင်ဇီဝကာမဗီရာပညာရှင်တာဖာအတက်ပညာဆိုရယ်စတဲ့ပညာရက်တွေကိုကျမတို့အခြေခံအိပ်ပံအခြေခံကိုကျမတို့သိရှိထားမှကျမတို့ဓာတ်တွေကိုဟိုပါလဲဒီလုပ်ငန်းစဉ်အဆင့်စဉ်ကိုကျမတို့နားလည်နိုင်မှာဖြစ်ပါတယ်ဒါပေမဲ့ကျမတို့ရဲ့လုပ်ငန်းတွေနှစ်ပေါင်း1000လေးရာခဲကပေါ်လာရှိလာခဲ့တဲ့ကိုရန်ကျန်းတော်မြန်မာဆိုလို့ရှိရင် ကိုရန်ကျမ်းတော်မြတ်ကတင်ပြထားတဲ့ဟာနဲ့ဒီယနေ့လက်ရှိခေတ်သိပ္ပံမှာကျမတို့တွေ့ရှိခဲ့တဲ့တွေ့ရှိကြရဆိုလို့ရှင်မလွဲမချော်ဝဲနဲ့တထက်သေးကြနေတာကိုကျမတို့တွေ့ရတယ်။ကိုရန်ရဲ့နေရာများစွာမှာတရေသားရဲ့ဖြစ်တည်မှုမျိုးဆက်ပွားဘုံအဆင့်ဆင့်ကိုရှင်းလင်းစွာဖော်ပြထားတာတွေ့ရတယ်။မမှန်မကန်ဆိုထားတဲ့အချက်တစ်ချက်တောင်မှကျမတို့မတွေ့ရပါဘူး။အဲ့တော့ကိုရန်ထဲမှာပါတဲ့
ဒီလိုဆိုရင်ကျမတို့ရှိရတယ်အဲ့တော့တစ်ဖက်ကနေကြည့်မယ်ဆိုရင်ကျမတို့ကိုယ်တိုင်ကဆိုလို့ရှိရင်အချိန်တိုင်းအတွက်ခင်မီနေတဲ့စန်းစာတို့ဖြစ်တယ်ဆိုတာလေကျမတို့အနေနဲ့တက်သိခံလို့ရပါတယ်အဲ့တော့ကျမရဲ့တင်ပြမှုကိုဆက်လက်ပြောရမယ်ဆိုလို့ရှိရင်ကျမရဲ့အစ္စလာမ်နဲ့မျိုးဆက်ပွားကျမ်းမာရေးထဲမှာကျမအခမ်းနားတစ်ခုကိုတင်ပြပါမယ်ခမ်းနားတစ်ခုကတော့တားဆတ်ချခြင်းနဲ့
ဒီနေ့ကျွန်မတို့ဆက်ပြီးတော့ဒီစီနိုင်မှုအတွက်ကျွန်မတို့ခလေးတွေနဲ့သင်ကြားလက်ခါကြမိဘတွေအတွက်ဘာလို့ဘယ်လိုပြင်ဆင်ပေးရမလဲဆိုတဲ့အကြံပြုချက်တွေကိုကျွန်မအနေနဲ့တင်ပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်မဒီတားဆက်ခြားတဲ့ကိစ္စကိုကျွန်မအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့တားဆက်ခြားခြင်းကိုမိသားစုမိသားစုရှုတော့ဝင်နေပြီးတော့ခဏနှစ်ခုအနေနဲ့ကျွန်မတို့လေ့လာနိုင်ပါတယ်ပထမတစ်ခုကတော့ကျွန်မတို့ကိုဝင်မဆောင်နေတားဆက်ခြားတဲ့နီးလန်းကိုအသုံးပြုခြင်းဖြစ်ပါတယ်နောက်တစ်ခုကတော့ကိုဝင်ချက်ချခြင်းဖြစ်တယ်ကိုဝင်ချက်ချခြင်းကတော့ကျွန်မတို့ဘာသာရေးရာအစ္စလာမ်ကလက်မခံထားဘူးကျွန်မတို့မြန်မာနိုင်ငံရဲ့ဥပဒေအရလည်းလက်မခံထားတဲ့အတွက်ကြောင့်လို့ကျွန်မဒီကိစ္စကိုတော့ကျွန်မအနေနဲ့
ကျွန်တော်တို့ကိုယ်ပိုင်ကိုယ်စားတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အသက်ကိုခွင့်ပြုထားတယ်ဘလို့အခြေအနေမျိုးကိုခွင့်ပြုထားလဲကျွန်တော်တို့ဇနေ့လူအဖွဲ့အစည်းမှာကျွန်တော်တို့အသုံးပြုခွင့်ပြုထားပါတယ်ဒါပေမဲ့ ကိုဝင်ရချင်းအောင်ဆိုလို့ရှိရင်အမျိုးသမီးရဲ့ဘဝကိုအန္တရာယ်ဖြစ်စေမယ်ဒါမှမဟုတ်လို့ရှိရင်အသက်ကိုအန္တရာယ်ဖြစ်စေတဲ့ကလပ်ပတ်လုံးကျမတို့ကဒေတာကိုဘတ်ကွန်ထရိုးတားဆက်ချနီလန်းအသုံးပြုလို့ရပါတယ်နောက်တစ်ခုကကြတော့တားဆက်ချရည်ကိုဘာသာရေးရအသုံးပြုထားတဲ့နီလန်းပထမတနည်းကတော့ဗာလဲဆိုတော့ကျမတို့ဟိုဘာနော်ဆေးရို့ဆေးရဲ့ဟိုဆေးပညာရဲ့အကူအညီကိုယူရတာပေါ့နော်ကျမတို့တော
Pawa Ninan Chide, and our Palais Rock. And tomorrow, Valet.
ရက်ရှောင်ပြီးတော့နေတဲ့ကိစ္စပေါ့နော်ဟိုအမျိုးသားနဲ့အမျိုးသမီးဆက်ဆံတဲ့ကိစ္စကိုရက်ရှောင်ပြီးနေတဲ့ဟာတနည်းနောက်တစ်ခုကကြတော့အမျိုးသားရဲ့တုပ်ရည်ကိုအပြင်ဘက်ကိုထုတ်လိုက်တာမျိုးအဲ့ဒီမှာတော့တစ်ခုချင်းချက်ပြောထားလဲဆိုတော့အဲ့လိုလုပ်တဲ့ကိစ္စတွေကိုအမျိုးသားရောအမျိုးသမီးရဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာထိခိုက်မယ်ဆိုလို့ရှိရင်ဒီနည်းလမ်းကိုအသုံးမပြုဖို့လည်းပြောထားပါတယ်နောက်တစ်ခုဘ ഹു တတအနေနဲ့ကျွန်မအနေနဲ့ပြောရမယ်ဆိုတော့အီရန်နိုင်ငံရဲ့ထုံနှံတလေတစ်ခုကအဲ့ဒါဘာလဲဆိုတော့လက်ထက်စာချုပ်နေကာစာချုပ်ချုပ်ဆိုတဲ့အချိန်မှာအမျိုးသမီးအနေနဲ့တောင်းဆိုခွင့်ရှိတာကသူ့ရဲ့အချိန်တိုင်းတာတစ်ခုအထိသတ်မှတ်ထားတဲ့အချိန်တိုင်းတာတစ်ခုဒီဒါမှမဟုတ်လို့ရှိရင်သူတို့လက်ထက်သူတို့ရဲ့လက်ထက်ထားသမျှတက်တန်းတစ်ချောက်လုံးမှာသူဟာခလေးမွေးဖွားနှုန်းကိုထိမ့်ချုပ်ခြင်းကိုအသုံးပြုပဲဆိုပြီးပြောဆိုလာခြင်းဖြစ်တယ်အဲ့လိုပြောဆောင်လာတာကိုလေအမျိုးသားအနေနဲ့ကလက်ခံရတဲ့အဒီချင်းတွေကိုလက်ခံရတယ်လို့ဆိုပါတယ်အဲ့တော့ကျွန်မအနေနဲ့နောက်တစ်ချက်ကဘာလဲဆိုတော့နောက်တစ်ခုတားဆက်ချလို့ရတာဘာလဲဆိုတော့ကျွန်မတို့ဒီတားချောကိုထုံးတာပေါ့နော်မျိုးသမီးရဲ့တားချောကိုထုံးလိုက်တာမျိုးအဲ့ဒါကဘလို့အချိန်နေမျိုးမှာထုံခွင့်ရှိတယ်ဆိုတော့ဒီသားချောင်းထုံထားတာကိုဖြေလိုက်တာနဲ့ကျမတို့ကကိုဝင်ကိုချက်ချင်းပြန်လဲရယူနိုင်တဲ့အချိန်နေမျိုးဖြေရမယ်လို့ဆိုပါတယ်။နောက်တနည်းရပါလဲဆိုတော့အမျိုးသားပဲ။အမျိုးသားကိုလည်းထုံနည်းလကောက်မယ်သားချောင်းထုံလို့ရပါတယ်။ဥက္ကအမျိုးသမီးပြောသလိုပဲမျိုးသားသားချောင်းကိုဖြေလိုက်တာနဲ့ပတ်သက်ပြီးကြီးလိုက်တာနဲ့ကျမတို့တစ်ချိန်ထဲမှာသူကကိုဝင်ကိုရအောင်ပြုလုပ်နိုင်တဲ့အချိန်နေမျိုးဖြေရမယ်လို့ဆိုပါတယ်။အဲ့တော့ကျမတို့အထက်ပါအနီးလမ်းအားလုံးကိုတော့ကျမတို့အမျိုးသားရဲ့မျိုးသားပေါ့မျိုးသားဒါမှမဟုတ်မိမိရဲ့အိမ်ဆောင်ဘက်မျိုးသားရဲ့သဘောတူညီမှုရဖို့ကတော့အလွန်အရေးကြီးတယ်လို့ဆိုပါတယ်။အဲ့တော့ကျမဒီလိုတားဆက်ချတဲ့နီးလမ်းနေရာဆိုလို့ရှိရင်ကျမတို့ရဲ့မျိုးပွားအင်္ဂါရေကိုထိခိုက်ခြင်းလုံးဝမဖြစ်စေရပါဘူး။ကျမအရှိရပြောသလိုပဲတားဆက်ချတာကိုခင်မွန်းတဲ့ကသဘောတူရမယ်။နောက်ပြီးတော့တားဆက်ချတဲ့ပစ္စည်းခန္ဓာကိုယ်ရင်းထဲတဲ့ပစ္စည်းတွေအားဆိုလို့ရှိရင်ကျမတို့ NDA ရှိတဲ့တားမြစ်ထားတဲ့လုံထုံးလုံမျိုးဖြစ်စေရအောင်ကျမတို့အဲ့ဒါကိုတော့အထူးဂရုပြုရမှာဖြစ်ပါတယ်။အဲ့တော့ဒီတားဆက်ချတဲ့အပေါ်မှာကျမအစ္စလာမ်တွေရဲ့သဘောထားအမြင်တချို့ကိုကျမလေ့လာသိရှိရတဲ့ဟာတွေကိုကျမတင်ပြချင်ပါတယ်။အဲ့ဒါကတော့အစ္စလာမ်ဆေးပညာဆိုလို့ရှိရင်ရာစုနှစ်ပေါင်းများစွာတဲ့ကတားဆက်ချတဲ့အကြောင်းကိုသိရှိပြီးဖြစ်တယ်လို့ဆိုပါတယ်။နောက်တစ်ခုကအစ္စလာမ်ရဲ့ယုံကြည်ချက်ကဘာလဲဆိုတော့ဒီကလေးမွေးဖွားတာဆိုလို့ရှိရင်ကလေးတွေအားဆိုရင်ဖျားသခင်ကပေးတဲ့အလာကပေးတဲ့လက်ဆောင်ဆိုပြီးသူတို့ကသတ်မှတ်ကြတယ်။အဲ့တော့မွတ်စလင်တွေရဲ့လိန်ပိုင်းဆိုင်ရာကျင့်ဝတ်တွေမှာဆိုလို့ရှိရင်အိမ်အောင်ဖက်မဟုတ်သူနဲ့ကျမတို့လိန်ဆက်ဆံလို့ကိုချင်းကိုတားမြစ်ထားတယ်။ဒါကြောင့်မို့တားဆက်ချတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အမျိုးသားရောအမျိုးသမီးရောပါကျေလင်မယားနှစ်ယောက်စလုံးကဒီနီးလန်းတွေကိုတိထားဖို့ကအလွန်အရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့ဒရေသားတဲ့လုပ်ငန်းကဆိုလို့ရှင်အလုပ်ကဆိုလို့ရှင်တယောက်တည်းတူးတယောက်တည်းလုံးလို့မြင်ရတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါပေမဲ့ရှေးရိုးဆွဲအစ္စလာမစ်နိုင်ငံတွေကတော့ဒီလူဦးရေဘတ်ကွန်ထရိုးလုပ်တာနဲ့ပတ်သက်ပြီးတော့သူတို့ကသဘောမတူပါဘူး။အဲ့ဒါကိုသူတို့ကပုတ်ပွင့်လင်းလင်းပြောထားတဲ့ဟာတွေလည်းရှိပါတယ်။အဲ့တော့ကျမဒီ2015ခုနှစ်မှာဆိုလို့ရှိရင်အစ္စလာမစ်21နိုင်ငံနေပြီးတော့အစ္စလာမ်ပညာရှင်အယောက်40ပါဝင်တဲ့ conference တစ်ခုလုပ်ခဲ့တယ်။အဲ့ conference ကဘာလဲဆိုတော့လူဦးရေစီမံကိန်းရေးဆွဲခြင်းနဲ့မျိုးဆက်ပွားကျန်းမာရေးဝန်ဆောင်မှုများကိုတိုးမြှင့်ခြင်းအဖြစ်ဘတ်ကွန်ထရိုးလုပ်မယ်ဆိုပြီးတော့အဲ့ဒီမှာပြောဆိုတာတွေ့ရတယ်။ဒါပေမဲ့တက်ရောက်လာတဲ့လူတွေအားလုံးကတော့အိမ်ောင်တွေကဆိုလို့ရှိရင်တရေသားကြီးကိုအသုံးပြုပြီးတော့တွန်းမြင့်လှုပ်ဆောင်လို့တဲ့ဆန္ဒရှိပေမဲ့လေသူတို့သက်ဆိုင်ရာသူတို့နိုင်ငံတွေရဲ့အစ္စလာမ်ရှေးရိုးဆွဲအစ္စလာမ်ပညာရှင်တွေကသူတို့ကိုလက်တော့ပြန်မှာကြောက်တဲ့အတွက်ပူးတွဲကြော်ညာချက်မှာသူတို့ကလက်မှတ်ထိုးဖို့သူတို့ပူးတွဲကြော်ညာချက်လက်မှတ်ထိုးဖို့သူတို့ကတွန်းဆုတ်နေခဲ့တဲ့ဆိုတဲ့ကိစ္စရက်တွေလည်းရှိခဲ့ပါတယ်။အဲ့တော့ဟိုဒီတားဆက်ချတဲ့ကိစ္စကိုဟိုကန့်ကွက်တဲ့လူတွေကကိုရန်ထဲမှာပါတဲ့အဆိုတစ်ခုကိုအာယတ်တစ်ခုကိုသူတို့ကအမြဲတမ်းထောက်ပြပြီးပြောဆိုပါတယ်။အဲ့ဒီအာယတ်ကဆိုလို့ရှင်စူရာ19အာယတ်31မှာရှိတာအသင်တို့စီးပွားရေးကြက်တဲမှုကိုစိုးရိမ်တော့ကြောင်းမိမိတို့ဤသားသမီးများကိုမတက်ကြလင်းလို့အဲ့ဒါကိုသူတို့ကထောက်ပြအဲ့ဒီဟာကဆိုလို့ရှင်တရေတားချင်းကိုတားမြစ်ချင်းဟာဆိုလို့ရှင်ခလေးကိုတတ်ဖြတ်တယ်လို့သူတို့ကထောက်ပြပြောဆိုတယ်အဲ့ဒီဟာလေးတစ်ချက်ရှိတယ်ဒါပေမဲ့ဘလို့ပဲမဆိုပေါ့နော်လက်တွေ့မှာတော့ဟိုမွတ်စလင်အာနာပိုင်နေဟာဆိုလို့ရှင်မိခင်ရဲ့ကျမ်းမာရေးဒါမှမဟုတ်လို့ရှင်မိသားစုရဲ့ဒုက္ခချမ်းသာထိမ့်သိမ့်မှုအတွက်တရေတားချင်းကိုသူတို့ကခွင့်ပြုထားတယ်လို့တွေ့ရတယ်အဲ့
တမန်တော်မြတ်ကလည်းမွေးဖွားခြင်းထိန်းချုပ်ခြင်းအကြောင်းကိုသိရှိပြီးတင့်လျော်သောအခြေအနေများတွင်ပြုလုပ်တင်ကြောင်းကိုဟာဒီသ်များစွာပါရှိတယ်လို့လည်းဆိုပါတယ်။ဤချစ်ပညာရှင်တွေများကလည်းဘာလဲဆိုကိုဝင်တောင်းဆောင်ခြင်းကိုတားဆီးတော်လဲစောစောဆီးစွာကိုဝင်ဖြတ်ချစေသည့်တတိသားသည့်နည်းလမ်းကိုတော့အသုံးမပြုတင်ဘူးလို့သူကဟိုဆိုတယ်နော်သူတို့အဲ့ဒါကိုတော့သူတို့လက်မခံဘူးတဲ့နောက်တည်င်းတစ်ခုကပါလဲဆိုအယ်ဂျာစီယာတည်င်းစာဖော်ပြတဲ့တည်င်းရာဆိုလို့ရှင်ယနေ့လက်ရှိမှာဆိုလို့ရှင်အာရဗ်တွေဟာဆိုလို့ရှင်သူတို့ရဲ့ကလေးမွေးဖွားနှုန်းက3ယောက်အောက်ကိုကျဆင်းတယ်လို့ဆိုတယ်အဲ့တော့အီဂျစ်သမ္မတနိုင်ငံကပင်လေမိသားစုစီမံကိန်းနဲ့ရေးဆွဲဘတ်ကွန်ထရိုးလုပ်ဖို့ကိုအားပေးလျက်ရှိတယ်နောက်ကျွန်မအနေနဲ့အစ္စလာမစ်နိုင်ငံတို့ရဲ့ဘတ်ကွန်ထရိုးလုပ်တဲ့data လေးတွေကိုကျမအနေနဲ့တင်ပြချင်ပါတယ်။အီရန်နိုင်ငံမှာဆိုလို့ရှိရင် bug control လုပ်ခဲ့တယ်။ဘယ်အချိန်ရလဲဆိုတော့1989ခုနှစ်ကနေဆိုတော့ bug control လုပ်ဖို့အားပေးခဲ့တယ်။ဘာကြောင့်လဲဆိုတော့1968ကမှာဆိုလို့ရှိရင်တို့ကနိုင်ငံရဲ့လူဦးရေတိုးတက်မှုကိုတို့ခန့်မှန်းလိုက်တဲ့အခါမှာ1988ခုနှစ်ရောက်ရင်တို့ရဲ့လူဦးရေက55တန်းလောက်ရှိလာမယ်ဆိုပြီးတို့ခန့်မှန်းမိတယ်။အဲ့ဒါကြောင့်မလို့တို့က1990မှာဆိုလို့ရှိရင်အလီခွန်မီနီလက်အောက်မှာရှိတဲ့ Islamic နိုင်ငံတွေရာဆိုလို့ရှိရင်ကလေး3ယောက်ထက်ပို့ပြီးတော့ကလေး3ယောက်ထိကိုရတယ်။ကလေး3ယောက်ထက်ပို့မွေးမယ်ဆိုလို့ရှိရင်တို့ကမိဖွားကခန်းစားခွင့်နဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုတို့ကလုံးဝကန့်သတ်မယ်ဆိုပြီးတော့ပြုလုပ်တဲ့တားစီမံကိန်းဥပဒေကိုပြဋ္ဌာန်းခဲ့တယ်။အဲ့တော့ဒီတားဆက်ချားနဲ့ပတ်သက်တဲ့ဟိုပညာရက်တွေအသိပညာတွေနောက်ပြီးတော့တားဆက်ချားရမှာအသုံးပြုတဲ့ပစ္စည်းတွေကိုတို့ကဝေးလံခေါင်တည်သည့် data အထိကိုတို့ကဖြန့်ဖြူးခဲ့တယ်။အဲ့ဒါကိုလည်းအီရန်ဘာသာရေးပညာရှင်တွေကထောက်ခံတယ်။အဲ့ဒီအစီအစဉ်ကိုသူတို့ကဘယ်အချိန်ထိလုပ်လဲဆို1986ကနေပြီးတော့2017အောက်တိုဘာအထိသူတို့လုပ်ခဲ့တယ်။အဲ့ဒီမှာဆိုရဲဆိုရင်သူတို့ clean way ဖွားနှုန်းကို3ယောက်အောက်အထိကိုသူတို့ short ချလိုက်တယ်။အဲ့တော့အဲ့လိုပြုလုပ်ခြင်းအဖြစ်သူတို့ကဘာအချက်တွေသူတို့ရဟို benefit တွေပေါ့နော်သူတို့ဘာရရှိခဲ့လဲဆိုတဲ့အခါကျတော့စာတက်မြောက်မှုနှုန်းမြင့်လာတယ်။နောက်တစ်ခုကဒီလူနေမှုအဆင့်တန်းတိုးတက်လာတယ်ဆိုတဲ့ကိစ္စရက်တွေကတိတာထင်ရှားစေတဲ့ကိစ္စဖြစ်လာတယ်။ဒါပေမဲ့သူတို့ကဒီအစီအစဉ်ကို2006ခုနှစ်အောက်တိုဘာမှာသူတို့ကရပ်လိုက်ပြီးတော့ထပ်ပြီးတော့သူတို့ဆက်မလုပ်တော့ဘူး။ပုံမှန်တိုင်းပဲကလေးမွေးဖွားနှုန်းကိုတဖန်ညှင့်တက်ဖို့တဖန်အားပေးတယ်။ဒါကတော့အီရန်ကဘက်ကွန်ထရိုးလုပ်ခဲ့တဲ့အစီအစဉ်တွေပေါ့နော်။အင်ဒိုနီးရှားနိုင်ငံမှာဆိုလေ1986ကနေမှာ2002ခုနှစ်အတွင်းမှာသူတို့တားဆက်ချားစီမံကိန်းပြုလုပ်ခဲ့တယ်။အရင်တော့ဆိုလို့ရှိရင်သူတို့ရဲ့တားဖွားနှုန်းကအမျိုးသမီးတူဆိုလို့ရှိရင်တန်းမြာ 5.6 ရာခိုင်နှုန်းဟို 5.6 ပေါ့နော်။အဲ့ဒီရာခိုင်နှုန်းကြီးမွေးတယ်။ဒီဘက်ကွန်ထရိုးလုပ်ပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင် 2.6 အထိမွေးဖွားခဲ့တဲ့အတွက်သူတို့ကကလေးမွေးဖွားနှုန်းကိုသူတို့နှစ်ဆအထိ short ချလိုက်တယ်။မလေးရှားရဲ့ဘတ်ကွန်ထရိုးမှာကြတော့ဗာလဲဆိုတော့1966မှာမလေးရှားပါလီမန်ကမိခင်နှစ်ကလေးကျမ်းမာခြင်းရေးနှင့်မိသားစုတက်တာချောင်ချီရေးတို့အတွက်မိသားစုစီမံကိန်းတားဆက်ချလေးကျင့်တွေကိုတိုးမြင့်ခြင်းအသိပညာဖြန့်ဝေခြင်းတွေမူဝါဒချမှတ်ပြီးတော့အမျိုးသားစီမံကိန်းအဥပဒေကိုကြာထမ်းခဲ့ပါတယ်။ဒါကတော့ကျမလန်လန်းမိတလို့လေးလာထားတဲ့ဘတ်ကွန်ထရိုးနဲ့ပတ်သက်ပြီးနိုင်ငံတချို့ရဲ့ကျင့်သုံးတဲ့ကိစ္စတွေဖြစ်ပါတယ်။ကျမကဆက်လက်ပြီးတော့ကျမကိုရန်ထဲမှာမျိုးဆက်ပွားတမ်းမိုင်နဲ့ပတ်သက်တဲ့ခန္ဓာရက်တွေကိုကျမလန်လန်းမိလောက်ကြည့်ထားတာလေးရှိပါတယ်။အဲ့ဒီမှာကြတော့ဗာလဲဆိုစူရာ35အာယတ်17စူရာ23အာယတ်23စူရာ5အာယတ်38စူရာ32အာယတ်8စူရာ86အာယတ်2စူရာ16အာယတ်4စူရာ22အာယတ်5စူရာ23အာယတ်14စူရာ48အာယတ်69အဲ့ဒီအာယတ်